Hello, အားလုံးမင်္ဂလာပါကျွန်တော်ကတော့ guest ပါလိမ့်မှာကျွန်တော်က online shop သင်တန်းကိုသင်ကြားပို့ချပေးနေတဲ့သင်တန်းဆရာတယောက်ဖြစ်ပါတယ်ခင်ဗျာဒီနေ့တင်ဆက်ပေးမယ့် video လေးမှာကတော့ဘာအကြောင်းလဲဆိုတော့ online shop လုပ်တဲ့အခါဘယ်လိုစလုပ်ရမလဲပေါ့နော်ကျွန်တော်တို့ internet အသုံးပြုပြီးတော့ဘယ်လိုမျိုးမြန်မာပြည်မှာ online shop လုပ်လို့ရမလဲအဲပြီးပါကနေပြီးတော့လည်းမြန်မာပြည်မှာဘယ်လိုစီးပွားရေးပြန်ရှာလို့ရမလဲကိုယ်ပိုင်စီးပွားရေးကို online ကနေဘယ်လိုလုပ်လို့ရမလဲဆိုတဲ့အကြောင်းအရာလေးကိုဒီ video လေးမှာမျှဝေပေးမှာဖြစ်ပါတယ်မိတ်ဆွေတို့အနေနဲ့ဘုဒ္ဓတာရဖို့အတွက်ဆိုလို့ရှိရင်တော့ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးဖို့အတွက်ကျွန်တော်တောင်းဆိုချင်ပါတယ်ခင်ဗျာကျွန်တော်ရဲ့ဒီ YouTube channel လေးကိုလည်း subscribe မလုပ်ရသေးဘူးဆိုလို့ရှိရင်တော့ subscribe လေးနှိပ်ပြီးတော့ like and share လေးလုပ်ထားပေးဖို့တောင်းဆိုချင်ပါတယ်ဆိုလို့ရှိရင်ကျွန်တော်တို့အစီအစဉ်လေးစလိုက်ရအောင်နော်ဟုတ်ပြီကျွန်တော်တို့ online shop လုပ်တော့မယ်ဗျာ online shop လုပ်တော့မယ်ဆိုလို့ရှိရင်အရင်ဆုံးဘာတွေတက်ကြွထားသင့်လဲပေါ့နော်အခြေခံအားဖြင့်ဆိုလို့ရှိရင်တော့ကျွန်တော်တို့ Facebook ကိုကျွန်တော်တို့အသုံးပြုတတ်ရပါမယ် Facebook ကိုအသုံးပြုတတ်ရမယ်ဆိုတာကကျွန်တော်တို့အရန်ကြီး special ကြီးကျွမ်းကျင်စရာလည်းမလိုအပ်သလိုကျွမ်းကျင်ထားရင်တော့ပိုကောင်းတာပေါ့ကျွန်တော်တို့အနေနဲ့ကအသုံးပြုရတာပို့ပြီးတော့လွယ်ကူတာပေါ့ကျွန်တော်တို့အနေနဲ့က Facebook ကိုတတိယအသုံးပြုတတ်ရမယ်အသုံးပြုတတ်တယ်ဆိုတော့ကျွန်တော်တို့ဒီတိုင်းပဲကိုယ့် account မှာပဲအသုံးပြုတတ်ရုံနဲ့မဟုတ်ဘူးကျွန်တော်တို့ကိုယ်တိုင် page ထောင်တတ်ရမှာပဲဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ page ဆိုတဲ့စာမျက်နှာထောင်မှသာလေကျွန်တော်တို့စီးပွားရေးလုပ်လို့ရမှာဖြစ်ပါတယ်တချို့တွေကကိုယ့်ရဲ့ personal Facebook account မှာပဲစီးပွားရေးလုပ်ကြရသူတွေရှိတယ်ကိုယ့်ရဲ့ personal account မှာပဲဈေးရောင်းကြရသူတွေရှိပါတယ်အဲ့ဒါကြတော့အဆင်မပြေဘူးလားဆိုတော့ရန်ဖန်ရန်ကားလောက်ပဲရောင်းရမှာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ personal account ဒီဈေးရောင်းတဲ့ဆိုင် page မဟုတ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ကြော်ညာတွေလုပ်လို့မရဘူး order တွေအများကြီးရှာလို့မရပါဘူးဟုတ်ပြီအဲ့လို order တွေအများကြီးရှာလို့ရအောင်ဘယ်လိုလုပ်မလဲပေါ့ကျွန်တော်တို့ခုနပြောသလိုပဲ page ထောင်လို့ရပါမယ် page ထောင်နေဆိုတာကျွန်တော်တို့ Facebook ကအခမဲ့ပေးထားတဲ့အရာလေးဖြစ်ပါတယ်ကျွန်တော်တို့ဘယ်သူမဆို Facebook page ကိုဘယ်အကောင့်မှာမဆိုအခမဲ့ထောင်လို့ရပါတယ်ဟုတ်ပြီကျွန်တော်တို့ page ထောင်လိုက်ပြီဆိုပါစို့ page မှာကျွန်တော်တို့ logo လေးတွေတင်ထားမယ် cover photo လေးတွေတင်ထားမယ်အဲ့ဒီမှာ post လေးတွေတင်မယ်ပေါ့ကျွန်တော်တို့ဝန်ဆောင်မှုလုပ်ငန်းဆိုလို့ရှိရင်လည်းဝန်ဆောင်မှုလုပ်ငန်းနဲ့ပတ်သက်တဲ့ကိုယ့်ရဲ့ဝန်ဆောင်မှုလုပ်ငန်းနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုတင်မယ်ဈေးရောင်းနေဆိုလို့ရှိရင်လည်းကျွန်တော်အဝယ်စားဆိုလို့ရှိရင်အဝယ်စား post လေးတွေတင်မယ်ကြော်ညာစာလေးတွေကောင်းကောင်းမွန်မွန်ရေးမယ်ကြော်ညာပုံ quality ကောင်းကောင်းမွန်မွန်လေးရေးမယ်အလားကုန်ဆိုလို့ရှိရင်အလားကုန်နဲ့တူတဲ့အထိုင်လျောက်သူကွန်ပစ္စည်းလေးတွေကိုကျွန်တော်တို့ page မှာတင်မယ်။ဟုတ်ပြီ။ page ထောင်လိုက်ပြီးပြီ post တွေလည်းတင်ပြီးပြီ။ဒါပေမဲ့ page မှာက like လုံးဝမရှိဘူး။ like က0နောက်ပြီးတော့ follower ကလည်း0အဲ့လိုဖြစ်နေရဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုလုပ်မလဲ။ဘယ်လောက်ပဲ post တွေတင်နေပါစေ၊ဘယ်လောက်ပဲ share နေပါစေ။ order ရချင်မှရမှာဖြစ်ပါတယ်။မရဖို့ကများပါတယ်။ page ထောင်ပြီးတော့ order တွေရအောင်ဘယ်လိုလုပ်မလဲပေါ့။အဲ့မှာကျွန်တော်တခုပြောပြပေးပါမယ်။ကျွန်တော်တို့အနေနဲ့ကဈေးရောင်းနေဆိုတာဒီပတ်စံရချင်လို့လောက်တာဖြစ်ပါတယ်စီးပွားရှာချင်လို့ပတ်စံလိုချင်လို့ဒါပေမဲ့ကိုကပတ်စံလိုချင်နေဆိုပေမဲ့ကျွန်တော်တို့အရင်နှီးမရှိဘဲနဲ့တော့လုပ်လို့မရဘူးအရင်နှီးဆိုတာကျွန်တော်အများကြီးပြောနေရမှာမဟုတ်ပါဘူးပတ်စံအများကြီးသုံးတာကိုပြောတာမဟုတ်ပါဘူးကျွန်တော်အနေနဲ့ကအပေးရှင်အယူရှိရတယ်ဆိုတဲ့စကားရှိသလိုပဲကျွန်တော်တို့ Facebook မှာကြော်ညာလုပ်တယ်ကျွန်တော်တို့ post တွေတင်တယ်အဲ့ဒီ post တွေကိုလူသိများစေချင်တယ်ပြီးလို့ရှိရင်ကျွန်တော်တို့ order အများကြီးများကြီးများကြီးရပြီးတော့ငွေတွေအများကြီးရချင်တယ်အဲ့လိုလုပ်ဖို့တော့ကျွန်တော်တို့ကြော်ညာလုပ်ရတယ်အဲ့ဒီကြော်ညာလုပ်တာကိုကျွန်တော်တို့ page မှာ boost လုပ်တယ်လို့ခေါ်ပါတယ် boost လုပ်တယ်ဆိုတော့ကျွန်တော်တို့ visa card ကို facebook account နဲ့ချိတ်ဆက်ပြီးတော့ကျွန်တော်တို့ page မှာတင်ထားတဲ့ post လေးတွေကိုလူတွေအများကြီးမြင်အောင်ကြော်ညာလုပ်တာပဲဖြစ်ပါတယ်ဗျ visa card ရဖို့တော့ကျွန်တော်တို့နှီးဆက်ရပုဂ္ဂလိက bank တွေမှာရှောက်လို့ရပါတယ်တချို့ bank တွေကြတော့နေချင်းရတာရှိတယ်လို့တချို့ bank တွေကြတော့တပတ်ဆောင်လာတာရှိပါတယ်နေချင်းရတဲ့ဟာဆိုလို့ရှိရင်တော့ပို့အဆင်ပြေတာပေါ့ကျွန်တော်တို့ visa card လေးကို bank မှာရှောက်လိုက်မယ် bank မှာရှောက်ပြီး card လေးရလာပြီဆိုလို့ရှိရင်အဲ့ဒီ card ကိုကျွန်တော်တို့ facebook account နဲ့ချိတ်ဆက်မယ်ချိတ်ဆက်ပြီးပြီဆိုတာနဲ့ကျွန်တော်တို့ page မှာတင်ထားတဲ့ post တွေကိုကြော်ညာနေစလုပ်လို့ရပြီဘယ်လိုကြော်ညာလုပ်မလဲဆိုတာကတော့ကျွန်တော်ရဲ့ online business and online shop သင်တန်းမှာသင်ကြားပို့ချပေးပါတယ် online class ရှိပါတယ်အဲ့ဒီမှာ join လို့ရပါတယ်ဟုတ်ပြီကျွန်တော်ခုနအကြောင်းအရာလေးကိုဆက်ပြောပေးပါမယ် page လေးရလာပြီ page မှာလည်း post တွေပုံလေးတွေကြော်ညာစာလေးတွေ design လေးတွေတင်ပြီး boost မလုပ်တတ်ဘူးဟုတ်ပြီကျွန်တော်ခုနပြောသလိုသင်တန်းတက်ရင်တက်ဒါမှမဟုတ်ကိုယ့်ကို online ကလေးလိုင်းလေးလာပါတော့အဲ့လိုမျိုးလေးလိုင်းနဲ့boost လောက်တက်သွားပြီဆိုပါစို့တချို့ကြတော့ boost မလောက်တက်ဘူး visa card ရှောက်အောင်မပြင်းညားတယ်ပတ်စံအပေါ်မကုန်ညင်ညဘူးဆိုပြီးတော့သူများစီမှာ boost အပ်ကြပါတယ်သူများစီမှာ boost အပ်တော့ဘာဖြစ်လဲဆိုတော့အဓိကပြဿနာကငွေပိုကုန်တာပဲအဖက်တင်ပါတယ်သူများကို boost အပ်တဲ့အခါမှာသူများက boost service လောက်တက်လို့ကကိုယ်တိုင်ဈေးရောင်းတဲ့လူမဟုတ်ဘူးသူကသူများ page တွေကိုသူကကြော်ညာလုပ်ပေးတဲ့လူဖြစ်တယ်အဲ့တော့ကြောင့်မလို့ကျွန်တော်နေနေကသူ့ကိုဝန်ဆောင်ကလည်းပို့ပေးရမယ် boost ပို့လဲပေးရမှဖြစ်တဲ့အတွက်ကြောင့်မလို့ငွေကပို့ပြီးတော့ကုန်ပါမှာအော်ရာရမင်းရဆိုတာကတော့အလုံးဝမသေးကြပါဘူး။အော်ရာမရတာလည်းဖြစ်နိုင်တယ်လို့နည်းနည်းပဲရတာလည်းဖြစ်နိုင်ပါတယ်။နောက်ပြီးတော့အခက်မတင်လို့စိတ်မချရတဲ့လူဆိုလို့ရှိရင်ကိုယ့်ရဲ့ page ကိုသူ့စီမှာအပ်ထားရတာဖြစ်တဲ့အတွက်ကြောင့်မလို့ page အခိုးခံရတာ၄နောက်ပြီးတော့တခြားသောပြဿနာပေါင်းများစွာ၄ဖြစ်တတ်ပါတယ်။အဲဒါကြောင့်မလို့ဖြစ်နိုင်ရင်တော့ကိုယ်တိုင်လွယ်လွယ်ကူကူလုပ်လို့ရတဲ့ visa card နဲ့ boost လုပ်နေကိုတည်တည်ရှိရှိလေးလေ့လာပြီးတော့ boost လုပ်တင်ပါတယ်။ online shop လုပ်တဲ့သူတွေအနေနဲ့ပေါ့နော်။
hobby bị cho nó sắp bị ba mẹ cho nó bút lâu bị bê tha ở ra đây giá bút đôi cho nó bút lâu đây ní gà bút cái lâu của này bị bút lâu này mà bị vào bố tu mà ní biểu hại em nhà ai xí bà đấy bia cho nó bút lâu đây khám á tôi cái nhà cho nó sau này luôn mà nhau tôi cái nhà sau này luôn xin cho nó bớt sang này apu cầu nó mày visa cái thằng mà thế ra đây cho nó em mà người tôi mua đồ là đi apu cầu nó mày cho nó lấy hết tài phiếu đó mày biết gì là mày nhau nhau cho nhà cái này cầu nó này mày ra trong luôn tôi đi xe cha cho nó đi là bị đâu mà vậy à thế gì cha cha sinh ra tôi khổ bị đâu bút lâu thế mà này thì cái đó bút lâu để ní rồi mà khép bu bắt đầu mà số bút lâu ta tiền lâu dài bắt đầu mà số lì là lâu dài anh xem này mình rồi rồi anh xem này mà khép bu đi cả nên nên đi sinh ra nhà là bé xí đó mà à nào bây giờ cho nó luôn thì nghe bài sách lâu lâu dài mà này bọn nó học bị cho nó bút lâu lại bị bút của cho nên lâu lại bị ở đây thì nhà làm ấy bút lâu để lưu cho sao nó sẽ bút lâu để lưu cả ở đây em nhà gì nhà bà đấy và lâu thì nhà là do người tốt nhìn tốt nên là cho nó luôn thì em nhà gì nhà bà đấy không nhỉ à nào tôi không nên nghe cho nó luôn bút lâu để bút lâu này pila đó mà pila cho nó lúc page của lúc xem người ta muốn xem cho nhà già đấy rồi lại công công mà chết đi này cho nhà design đi đi của đấy tụi nhà gì mà app này tụi nhà này giống này cũng mình xin trên tụi này rồi rồi nào mà cho nó lúc gặp bố bị thu cha ở lưu đi em mà bố bị xuất sang muốn xem lưu đi em nhà gì về trên nào cô bạn design của xuất sang muốn xem này phản đi đôi nhà vậy à là cái này cho nó này này quý mà tôi bị phản đi gì mà lâu cô mà phong được lâu xí đấy nó bị đó cũng mình xin xí đấy install xí rồi rồi ấy cũng mình xíu quê idea lên này đi trên sân để bây giờ cho nhà này lâu đôi nhà vậy. Ai đi nghỉ đi cô lấy, phải lâu đôi bút số cho nói online business tên này online class mà tên cha bị vậy. Hậu bị, cho nói này không nào bây giờ lâu mày, cho nhà lâu đôi bút số đôi số nào cái cho nói giống này cô mới xí vào một tí bây giờ cho nói dưới xe mà nhà này cả mà tuỳ bà bố, bút số đôi khám mà lấy bà thu cha cha để xí là rồi cho nói lúc thì, xem cô mà nghỉ để số bà số, cho nói lúc này nhà customer cho nói cô mới xí cô giống trên này, tao mới cho nói lúc PC của này đi thì lại mà bù này, lại mà bia này. À, tôi đâu anh giao PC lại mà bia này, tôi đâu nhiều này mà sai mà phơi này, số bảo rồi. Cho nó online ngay này giao luôn vậy. Đi nhiều hơn đủ để cho nó cái công PC của mình cho nhà lâu lâu vậy. Là cái boost lâu đảo vậy. Cho nó cái customer này, cái này nghe nó customer này, phía công ty này này. À là trong cho nó cái cho nó đi hàng mà này này đủ phía trong một cái này nghe nó đủ để của giao gì này số lượng nó cho nó cho nhau từ giờ lâu lâu này số lượng cho nó cho nhau. Cho nó huy chế ra để cái này nghe nó mà xin đi mà đủ cho mình nhà xí cho nó cho nhà post cái giao bây cho nó xí mà nó nè số miêu số ngàn đủ để online tiền nhà mà phải bài alo ní này về cho nó online shop để cho mình nhà post lâu đã post lâu bây giờ xí bao nhiêu ra phải bài post mà lâu vậy nó cho nó ní này cả mà thu giá làm mà không bao cho nó ní này cả online marketing số là xí bao đấy Facebook marketing mà nó cho nó ấy mà cả post lâu rồi này mà bị bao cho nó lúc xem mình làm một xí mà engagement cao mà post rồi lại mình hay tiền bây giờ mà bộ mà schedule soi bị tiền bây giờ mà bị lỗi xin cho nó tung chay mà để mình hay tất cho page thì chờ đó cho nó auto reply tung ra này cho customer này nên sẽ chỉ nằm bây giờ auto reply ngàn rồi mình lâu đã chờ lâu rồi lên nên đi rồi cho thuê vậy làm nên lâu đã tỏ bị số lỗi nó anh em một đôi cô ấy đặc khá là lùi tháp bây giờ này cho nó tháp bị béo giảm lâu nên nên xa lá bạc nhà béo nhìn là số mà lên nên đi edit biến lâu này ra vậy auto reply lâu thay bộ chú chỉ dùng để làm này bỏ cho nó rồi thì nó xử lý này nó chú đúng mà cũng mình nói chuyện mà thay này phone của mình chỉ này mu alo mình chỉ này này đôi dòng luôn cho nó nhìn này cả ba lâu rồi rồi auto reply thay rồi auto reply ทา ลง ຊິ ເຈົ້າ ຍ້າ 12 ນາຍອ້າຍບີ້ຍາ 12 ນາຍລောက်ໄປລູວ່າອ້າຍບີ້ນະບຽວຫນີກິນແບບດີທະມິດສານາອາໄດ້ຊິແມ່ວັນນັ້ນບໍ່ຊິແດ່ໂຕຈັ່ງບໍ່ລູເພຈກໍບໍ່ກາຍໄດ້ສູ່ຊິແມ່ອ້າຍມາເຈົ້າ auto reply အဆင်ပြေနေပါပြီအဲ့ဒါကြောင့်မလို့ออโต้ရပ်လိုင်းဆင်းနေဆိုတာလည်းမရှိမဖြစ်ပါပဲခင်ဗျနောက်တစ်ခုအနေနဲ့ကျွန်တော်တင်းကောင်းလေးတစ်ခုပေးခြင်းနဲ့အကြံကောင်းလေးပေါ့နော်အဲ့ဒါကပါလဲဆိုတော့တချို့တော်တော်များများကကျွန်တော်ပြည်တွင်းမှာပဲကွန်ပစ္စည်းတွေကိုတစ်ဆင့်တစ်ဆင့်ယူပြီးရောင်းကြရတော့ကြောင့်မလို့အမြတ်နည်းနည်းလေးပဲရပါတယ်အဲ့လိုအမြတ်နည်းနည်းလေးပဲရတော့ online shop လောက်ကတာပို့စ်ပို့လဲရ
ဥမာထိုင်းတရုတ်အဲ့ဒီနိုင်ငံတွေကနေစက်ယုံထက်ရက်ကိုကျွန်တော်တို့ချိတ်ဆက်ပြီးတော့ပစ္စည်းတွေမှာလို့ရပါတယ်ဘလို့မှာလို့ရလဲဆိုလို့ရှိရင်ကျွန်တော်အရေအတွက်အနည်းများကိုမူတည်ပြီးတော့ကျွန်တော်ပစ္စည်းတွေကအများကြီးအရေအတွက်များများယူလေတက်တာလေးပဲဥမာကျွန်တော်အခုဝယ်ထားတဲ့ဟူဒီအင်္ကြီးဆိုပါစို့ဒီအင်္ကြီးဆိုလို့ရှိရင်ကျွန်တော်ဒီရန်ကုန်မှာဝယ်မယ်ဆိုလို့ရှိရင်ဒီလိုအသားထူထူအင်္ကြီးဆိုလို့ရှိရင်2000ခွဲလောက်ကျပါတယ်ဟုတ်ပါတယ်စင်တာတွေမှာလည်းမေးကြည့်လို့ရပါတယ်စုံစမ်းကြည့်လို့2000ခွဲလောက်ကျပါတယ်ဟုတ်ပြီအဲ့ဒါကိုကျွန်တော်တို့ကဈေးတက်တာနဲ့လိုချင်တယ်4-5000လောက်နဲ့လိုချင်တယ်ဖြစ်နိုင်ပါလား
จะช้าหรือใจใจเดือดหรือไรไม่ดียังกูมาไม่พี่ไหนมันเล่มาชาจีมาพี่ไหนแล้วว่าดีโลเอ็งนี่กูเลี้ยงงาชอบทองเนี่ยไม่รู้ว่ามาพี่ไหนแล้วเตยบีกามาไหมสยองได้ยังกามาไหมสโลชินอ่ะที่กว่าจะดีที่ปงใจได้ไหมอดีซีเนี่ยเนี่ยมาเอาเลี้ยงงาทองเราเนี่ยยามาพี่ไปอดีการนี่มาตัดสินจันโนมีมาพี่ก็แล้วก็ยังหนึ่งตัวตรงเนี้ยก็สยองเนี่ยการนี่ได้ยังเชื่อไปแล้วยืดตัวเนี่ยชีวิตมาเลยมาพี่โซนเนี่ยจันโนพี่เรื่องมาชีเดแล้วลียาวเนี่ยสายเนี่ยเปลี่ยนตัวมีเราตัวรู้ซีดีมีไปยาวเนี่ยเราจำรู้อันนี้เด็กมีอะไรยากอ่ะอะไรจังจันโนรู้ดีออนไลน์ชอบลงมาสโลชินพี่เรื่องมาชิวมาละพี่ป้ามาชิวมาละจันโนรู้เนี่ยเส้นหน้าเต็มมาเลยเส้นหน้าพี่ตรงมามาเมสโลชินอ่ะเส้นพี่ป้าเลยอันนี้พี่ป้าก็เนี่ยเป็นลูกมาอย่างเลยเวลาเนี่ยเชื่อใจเป็นลูกมาอย่างเลยกูไรเนี่ยพี่ซีดีเป็นลูกชายอย่างเลยซีดีเป็นลูกตัวอย่างเลยสุราอุเลยจันโนเนี่ยออนไลน์ช็อตเนี่ยออนไลน์คลาสมาอ่ะเทสิ่งจะพี่ป้าเลยครับเนี่ยแล้วพี่รอจันโนทักพี่จันโนว่ากูก็ออนไลน์ช็อตลงไปสุบาทุกวันนี้เนี่ยมีอะไรเลยมันรู้ตัวอ่ะใส่เงินงาจำมันรู้สุดาจีมาแล้วกูบอกไอ้มาเนี่ยเนี่ยเราลุยอะไรมีดาวสุดไปไหนเราลุยอะไรจนเราตื่นหน้าอะไรมาเลยเจ้าเสียมาเราเนี่ยเนี่ยออนไลน์ช็อตเราได้ตัวที่สุดก็มีวันนั้นเราเนี่ยเนี่ยออนไลน์ช็อตเราได้ตัวที่สุดแล้วไปดูกูยังใส่เราเนี่ยเนี่ยออนไลน์ช็อตเลยตีซาลีกูจะไปไหนเราเนี่ยดูดูเลยสิบาทอือเว้ยเราเนี่ยเอาไม่เนี่ยดูเลยมีอะไรเลยปลดทุกข์ให้บาร์เลยเราไปดูแฟชั่นช็อตจีเราไปดูสวยใส่เนี่ยยันหน้าใส่เนี่ยเพื่อนมีอะไรตัวเราเนี่ยใส่ออนไลน์มามาสิบาทเพจเนี่ยเนี่ยทำมีอ่ะสีกว่ากูเชื่อถือเนี่ยตัวเลยมีอะไรสิบาทอันนั้นจะลงไม่สวยอะคู่เชิงงานสาวีรอบบ้ามาตัวเองมันนี่มาเนี่ยประตูมันสู้ออนไลน์ฮะในสิบวันเราลุยยาบาร์เลยครับเนี่ยสิบวันเราไปลงเงินเนี่ยมีอะไรตัวเราลุยยาบาร์เลยเชิงไม่ไม่พี่บีกูว่ากูว่าจะน่าบาร์ลูสาวชาเราไปลงเพื่อไปลงมาสโลชินออนไลน์ช็อปลงเงินอ่ะเชิงกูสิบวันเนี่ยกูว่าจะน่าบาร์ยาลงเงินกูลุยยาดูมูสาวมูลงเงินในลงมาสโลชินเนี่ยลุยยาบาร์เลยครับเนี่ยแกไม่สวยนี่เนี่ยคู่งานสาวีรอบกูไปเราตื่นเลยกูเชิงอ่านี่เลยใช่ไหมบาร์ลูสิบวันเดียวเราตื่นเลยสุดเราเส้นสาวยาบาร์ไปครับเนี่ยสองนี้ที่ชูไปแล้วแต่อารมณ์ของเชื่อสุดทุกเวทีมาเลยจะนอนนอกทะเลคุณลุงมีก้อนบนในวิดีโอเลยเดินสายไปบนตัวกูไม่สวยของอะไรมีอะไรจะรู้ไปอันนั้นจำลองจะนอนในดีวิดีโอเลยกูไลค์กันแชร์เลยเราทำไปบ้างพี่ลูกเชียร์เลยจะนอนในยูทูบชานอลเลยกูเลยสับสไครต์เราทำไปบ้างเราดาวสุดจะมาเลยครับเนี่ยแล้วพี่จะนอนในยูทูบชานอลมาเลยออนไลน์บิสเนสเนี่ยปัจจัยเจ้าอย่างมีอะไรกูจะนอนเต็มไปทั้งวันเลยไปดูมือสูงยาวลีลาเราอยากไปครับเนี่ยแล้วพี่จะนอนในเฟซบุ๊กเพจพี่เด็กแกสปาร์เนี่ยออนไลน์บิสเนสมาร์เก็ตติ้งคูชสุดเพจมาเลยสาวมาเรียมีอาชีพเนื้อเส้นในการเตรียมไปเรียนชีพอะไรออนไลน์บิสเนสเนี่ยสาวมาเรียเราพี่เราเสกของอาญาไหมสาวมาเรียมีอาชีพเราจะน้องเตรียมไปเรียนชีพอะไรไม่สุดเลยเนี่ยเสกเหมือนอะไรส่วนวันยาวลีลาเพื่อช่วยลูกยาวอะไรเขมียะจะน้องเอ็ดเตือนลีกันนี่แหละอารมณ์ของจูซูบาร์เขมียะอารมณ์ของเจสุติมาเรียอารมณ์เมย์บ๊ายบาย